ကျွန်တော်တို့ဒီနေ့ကဘီရောင်စုနဲ့အခမ်းအနားကိုပြည်တွင်းပြည်ပရှိဒီမိုကရေစီအင်အားစုတွေကဘယ်လိုကျင်းပခဲ့ကြလဲဆိုတာကိုတင်ဆက်သွားမှာဖြစ်ပါတယ်။ရန်ကုန်မြို့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ရုံးမှာတော့အာဏာပိုင်တွေကလုံခြုံရေးတင်းကျပ်ပြီးစောင့်ကြည့်နေတဲ့ခြေကပဲပြည်ထောင်စုနဲ့အခမ်းအနားကိုကျင်းပခဲ့ကြပါတယ်။အဲ့ဒီနေ့မှာအန်အယ်ဂျီကပြည်ထောင်စုနဲ့ထူးချင်ညာချက်တ
ကြောင့်ပြည်နိုင်ငံရေးကျင်းသားတွေလွတ်ပေးဖို့ပိတ်ခမ်းထားရတဲ့NLD ရုံးတွေပြန့်ဖွင့်ပေးဖို့လဲတောင်းဆိုခဲ့ပါတယ်။အခမ်းအနားကိုတော့ဖွဲ့ချုပ်ဝင်တွေဝါရင်နိုင်ငံရေးသမားကြီးတွေနဲ့တန်တမန်တချို့စုစုပေါင်း800နီးပါးတက်ရောက်ခဲ့တယ်လို့သိရပါတယ်ရှင်။အလားတူပဲအိန္ဒိယနိုင်ငံနယူးဒယ်လီမှာရှိတဲ့မြန်မာဒီမိုကရေစီအင်အားစုတွေကလည်းပြည်ထောင်စုနဲ့အခမ်းအနားတရက်ကိုကျင်းပခဲ့
ဆိုင်တဲ့ဟာစစ်အုပ်ချုပ်ရေးစနစ်တောင်ပြက်ကွယ်လူနေပါဖြစ်နေပြီလို့အခုလို့ပြောဆိုခဲ့ပါတယ်ဘူဂျွန်ဆန်နဲ့တိုင်းရင်းသားခေါင်းဆောင်ဒီလက်မှတ်ထိုးခဲ့တဲ့ပြင်လုံစာချုပ်ရဲ့မြင့်သားတာတွေဟာမရှိတဲ့တော့ဖြစ်သွားပြီလို့တိုင်းရင်းသားတွေခံစားကြတာကိုကျွန်တော်တို့နားလည်ပါတယ်ခင်ဗျဘူဂျွန်ဆန်ပြောခဲ့တဲ့ဟာတိုင်းရင်းသားတွေနဲ့ပတ်မာတွေကလက်တွဲပြီးအတူဆောင်ရွက
တောင်ဝမ်အများကြီးရှိတယ်ဒီအစိုးရတွေရဲ့ဟလာတောင်ဝမ်မဲမှုကြောင့်ဒီကနေ့ပမာလူမျိုးဆိုတာတွေတိုင်းရင်းသားတွေကတမျိုးမြင်နေကြတယ်ဒါဟာပင်လုံစိတ်တက်ပြတ်သွားပင်လုံစိတ်တက်ပြတ်ရတဲ့နောက်ဆက်တွဲတွေတိုင်းရင်းသားဖွဲ့စည်းတွေကလည်းပြည်တော်စုနဲ့တဝင်လာတည်တည်ကိုဒီခန်းနာမှာဖက်ကြားခဲ့ကြပါတယ်မြန်မာနိုင်ငံဟာအင်္ဂလိပ်ကိုလိုနီနယ်ချက်လက်အောက်ကလွတ်မြောက်ရေးနဲ့တိုင
ဘိုးချုံအောင်ဆင်းနဲ့တိုင်းရင်းသားခေါင်းဆောင်ကြီးတွေဟာရှမ်းပြည်နယ်ပင်လုံမြို့မှာ1962ခုနှစ်ဖေဖော်ဝါရီလ12ရက်နေ့ကလက်မှတ်ရေးထိုးနိုင်ရာကနေလွတ်လပ်ရေးရရှိခဲ့ပါတယ်။ဒါပေမဲ့လည်းပြည်ထောင်စုမြန်မာနိုင်ငံတော်ရဲ့လူအစ်စစ်မှန်ပေါ်ပေါက်မလာတဲ့အပြင်လွန်ခဲ့တဲ့ရာစုနှစ်ထက်ဝက်နီးပါးကနေဒီကနေ့အထိဆစ်အစိုးရအဆက်ဆက်ဟာလူမျိုးပေါင်းစုံပြည်သူတွေအပေါ